ဆရာမင်းလူဤအလွမ်းသေးဝတ္ထုအပိုင်းဆက်နှစ်ကောင်းလေမနေ့ကမင်းဘာဖြစ်လို့စောကြီးပြန်သွားတာလဲနေ့လေလက်ဖက်ရည်ဆိုင်ထိုင်ကြတော့မှကိုအောင်မြိုင်ကမေးသည်နေမကောင်းလို့လူမှားခဲ့တာပဲဗျကျွန်တော်ကလိန်ညာပြီးခွန့်တိုင်တော့ចောင်းသားတယောက်ဤလေတံမျိုးဖြင့်ပြောသည်မဖြစ်နိုင်ဘူးဘာမဖြစ်ရမှာလဲငါတို့ပြင်သွားခါနေတော့မင်းပုံစံကအကောင်းကြီးရှိသေးတာပဲရုတ်တရက်နေမကောင်းဖြစ်တယ်ပဲထားအောင်ကားပြန်လာတာကိုမစောင့်နိုင်တော့အောင်စိုးနေတာမှမဟုတ်ပဲငါအိမ်ကိုဖုံးဆက်တော့ခေါင်းတွေအုံနေတာလောက်ပဲလို့ပြောတယ်မဟုတ်လားကျွန်တော်အကြောင်းမပြပဲငြိမ်နေလိုက်သည်သူကပဲဆက်ပြီးနောက်တစ်ချက်ရှိသေးတယ်မင်းသာတကယ်နေမကောင်းတာဆိုရင်မမစိန်တယောက်စိုးရင်ကြီးပြရာခန့်နေမှာပေါ့ခုတော့မင်းနေမကောင်းလို့ပြန်သွားလေရဲ့ဆိုတာမျိုးလားตามันหลอกตาပြောတယ်ဒီနေ့မနေ့ကြတော့လဲကိုမင်းကိုမိုးနေကောင်းသွားပြီလားလို့မမေးခဲ့ဘူးလေအကိုကြီးကလည်းဗျာဘာမဟုတ်တဲ့ကိစ္စလေးကိုအသေးစိတ်ပြီး inspection ဝင်နေတယ်စီးရင်ไงပြီးတလိုက်တာငါနဲ့များပတ်သက်နေသလားလို့ပါဘာဆိုင်လို့လဲငါထင်တာကငါမရှိတော့မှမများစိန်ကငါမကောင်းကြောင်းတွေမင်းကိုပြောမယ်မင်းကလက်မခံပဲငါဘက်ကကာကွယ်ပြီးပြန်ပြောမယ်အဲ့ဒီမှာကတော့ကစားဖြစ်မင်းကဒေါကန်ပြီးအိမ်ပြန်သွားအဲ့ဒီလူများလာလို့မဟုတ်ပါဘူးဗျာအကိုကြီးနဲ့မဆိုင်ပါဘူးဒါဆိုလဲပြီးတာပါပဲတခုတော့ပြောရအောင်မယ်တော်တော်ရည်ရတယ်မင်းနေမကောင်းလို့ပြန်သွားတယ်လေကြာရောကိုတာမန်ကနေစရာမရှိလောက်အောင်စိုးရင်သွားတာပဲဗာသူကဘာဖြစ်လို့လဲကျွန်တော်အတန်ကလိုအပ်တာချက်ပို့ပြီးစိတ်ဝင်စားဟန်ဖြစ်သွား၏ငါကသူ့ကိုဒီလိုမှားထားတာကိုခင်ဗျားပေါ်လျော်မှုကြောင့်မောင်မိုးမအဆင်မပြေတာရှိရင်ညညာပြန်ဖို့ပြင်ထားလို့စကားကြုံလာတော့မှကျွန်တော်သိကျင်နေတာကိုနီးလိုက်သည်ဒါနဲ့နေပါဦးကိုသားမန်ကလိုင်းကမမောင်းခင်ချားလုတ်တစ်ခုလုတ်သေးတယ်ဆိုအကိုကြီးကိုပြောပြဘူးလားအေးပြောခဲ့ဘူးတဲ့မင်းဘူးကပဲခွက်ဆက်တစ်ခုမှအလုံးလုံးဘူးတဲ့ဆက်မပြောစေရင်တော့ဆန္ဒမျိုးဖြစ်ပေါ်လာခဲ့တော့လေမေးလိုက်မိပြီးမှတော့ဟန့်သားလို့မရတော့အဲ့ဒီမှာအတော်ကြာကြာလှုပ်ခဲ့တာအစင်လဲပြေပါတယ်ဒါပေမဲ့သူ့ထုံးစံအတိုင်းနောက်ဆုံးတော့အလုံးထုတ်ခံလိုက်ရတာပဲဘာဖြစ်လို့အထုတ်ခံရတာလဲအလောတကြီးမေးမိပြန်သည်အဲ့ဒီကိစ္စကတော့ပြန်မပြောပြစေနဲ့တို့ပြန်မပြောပြစေနဲ့တော့လို့ပြောတယ်စိတ်နာစရာတစ်ခုခုဖြစ်ခဲ့တဲ့ပုံပဲကျွန်တော်ရင်နဲ့ထိတ်ခင်နေဖြစ်သွားသည်ကိုအောင်မြိုင်ကဆက်၍ငါစိတ်ထင်တော့ငွေကြီးကိစ္စဖြစ်နိုင်နေမင်းသိတဲ့အတိုင်းကိုသားမန်းဆိုတဲ့လူကအတာကိုအတတကိုကတရားရောက်ကငွေကြီးအလွဲသုံးစားလုပ်ပြီးသူ့ပေါ်အပြစ်ပုံချလိုက်တာမျိုးပေါ့ဟုတ်တယ်ဒါပဲဖြစ်ရမယ်ခုကျွန်တော်ကအလင်းမြန်ဝင်ပြီးထောက်ခံလိုက်သည်ကျမရဲ့အကျင့်ကစိတ်လှုပ်ရှားလေတည်ငြိမ်လေပဲလေကျွန်တော်တကိုယ်လုံးလေးဘူးဟတ်တယ်လို့ရှိန်ငင်းနေဖြစ်သွားသည်ဟိုတုန်းကသူ့လက်တွေအေးဆက်နေခဲ့တာကိုမှတ်မိ၏ကိုသားမန်အိမ်ကိုရောက်ရှိလာတော့နေကတမေထွန်း၏လက်များကိုကျွန်တော်ကိုင်မကြည့်ဖြစ်ခဲ့လက်ချင်းထိမိတာတော့ရှိမည်အေးဆက်နေသလားနေချင်းနေသလားတတိမရတော့တကယ်ဆိုလေကျွန်တော်ဒီအယုတ်ဆက်ပဟိလိကစားနီးတစ်ခုမှနောက်ဆုံးပိုင်းစားကိုကင်ထားသူတယောက်လိုဖြစ်နေ၏ဘဲကွက်လက်နေရာကိုဖြည့်ရမယ်ဆိုတာသိမြင်ပါလျက်တွေ့ဝေနေမိသည်ဘာပဲဖြစ်ဖြစ်နောက်ဆုံးကွက်လက်ကိုမဖြည့်ပဲနေသည့်တိုင်ဘယ်လိုပုံစံကားချက်မျိုးလဲဆိုတာတော့ထင်ထင်ရှားရှားကြီးပေါ်လွင်နေပြီဖြစ်ပါသည်ကိုတာမန်ကိုအလုံးထုတ်ဖြစ်ဖို့မမြစိန်ကအကြံပေးခဲ့သည်တမီထွန်းနဲ့နီးနီးဆက်ဆက်မထားသင့်လို့ဒါမှမဟုတ်စိတ်နှောက်ယှက်ဖြစ်မှာဆိုလို့ဟုအကြောင်းပြခြင်းဟန်တူသည်ပုဂ္ဂလိကလုပ်ငန်းတစ်ခုအနေဖြင့်ခုချိန်မှာ
Lưu tí áo gồ ở lâu thâu bia phố xô ra tây mà khe yên la vũ hù xô nàng tí. Tây trùy trùy trù trù trong bia nì xìa mà lô. Cá mong tây mà chuẩn chèm vũ, cá gai mà tàn vũ, xây trái mà chà vũ bió lai yông mẹ. Nên nè nhí chèn lê, trái xì khô yáo nè lù tàn nè yá xì yé xô lên lê, chèn nàng tí. Thô yá trẻ, bia nhà trẻ trẻ trang loa hù gô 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 tàn mẹ thà tù rù má. Tamil loya mago, lepia melo me, si de jadi. Tinya si nine, pato ludo yadi. Engu, a winter lo sia malo do. Sayon tega, a lo de niayago. Yang si be lipo be pi. Tano laga, gong bagadi pini babi. Gama mousi chin doja. A game de di di yang yo bibu. Sia wingu, go on yanduga, mata jin. Chijang, di da badi. Now song the jay, thought yarong ah. Dorogi gowny peepya, eh. A shoe at tare tan, she need aye. A shoe go, tigai put aye, she need o. Three tarado, gowna wobya. Luck out would go, won't be see me. Low shamum, you shall name the low shamba. Who say ya wing ah, jim we pop ya ya lem me ya ah. Me show me long, pure kitty. Go on a year, my genie, young poop yo down go, shreppy. Lay on it on me, my dear nation, Jilly. To know a pig, she see I've been pity. Dinea, ma, say tega, ting and a pissy at the cuckoo, dreamy daddy. To know go, God damn my mouse agent, do the tema. To me, tonley, bowing down the yai. Taha, to know dread, so ain't that the dead bela. Good da mango, driver, pit, say she needs it, and I go, my babu la, so do a chap been pity. จนอเนเพียงกามองเยกาเปียนมองโลชาณีราจาบีตะโลกากูตามะอสุเอมีบีพยาโลขึ้นตองเยไปไล่ตองกาจนอบาตามองแค่ยาเบตะคูชีดากาจนอติกากูโกไรมองจนอสนามิวอะยิงกาโลมะแทตันดอจินเมพิอีกูตามะมองดอกาออมาบีกานิเซ็งเนไถไลยาดาอะยาดาตุยนิเคบี แลฉีนีก็เลยเอ็งอ่ะทรัคขาซามาตากานเนเนชุบีสมุสงบตุชูเวไลตาเนอวีดีแลหลูชินลินตวาติแลมเบตะเพตะเจมากวนเมญจีฤศีติไกเมญฤญ่เปญฤโฉเมญฤพงลวนณีติโกโกวินญาเมสะดออเปญจีมิวตะเปญตะลีตรียะดัตติเนยาติอิญาณีเกนสุลินชุเกงกะเตยลาติจนอติ ဟိုရင်တော့ငါကိုယ်တိုင်ကောင်းမောင်းခဲ့တဲ့ဖြင့်လမ်းဘေးဝဲရကိုမကြည့်ပြခဲ့ကိုသားမန်ရှောက်လာပြီးကမှကြည့်ရကောင်းမန်းသိလာသည်တချို့လုပ်ငန်းရှင်တထေးကြီးတွေကတော့ကားပေါ်မှာတောင်စိတ်နဲ့မနေပဲအလုပ်လုပ်ကြသည်ခရီးဆောင်ကွန်ပျူတာကိုဖွင့်စည်ရင်းစရားတွေအချက်အလက်တွေရှာဖွေစစ်ဆေးလေ့လာလက်ကင်ဖုန်နဲ့ညွှန်ကြားချက်တွေပြီး အပြင်ကရှုခင်တွေကြည့်ဖို့သတိတောင်မရတချို့ဆိုအပြင်ကိုရှောင်ကြီးကြည့်မိရင်အာယုံနောက်မှဆိုးလို့လာမသိကားမှန်အမဲကြီးတွေတောင်တက်ထားသေးသည်ကျွန်တော်ကတော့လုပ်ငန်းရှင်အကြီးစားလဲမဟုတ်ရုံးငန်းထဲမှာတောင်အလုပ်ကတိတ်အများကြီးရှိတာမဟုတ်ထို့ကြောင့်ကားပေါ်မှာအေးအေးဆေးဆေးလိုက်ပါရင်လမ်းဘေးဝဲရကရှုခင်တွေငေးကြည့်လိုက်ရောက်တက်ရရစိတ်ကူးတွေးတော်လိုက် ညနေအလုပ်ပြန်ဆိုရင်လေကလေးဖြူဖြူနဲ့အတော်တက်တောင့်တတာရှိလာသည်ပြီးတော့ကိုသားမန်ကားမောင်းနာကလည်းဖြည်းဖြည်းညံသာဖြစ်တော့ကြောင့်ခရီးသွားဧည့်သည်တယောက်ကိုမြို့ဤရှုခင်ရှုခဲ့တွေလိုက်ပြရင်ဧကန်နေတလို့ပင်ဖြစ်၏ကျွန်တော်ကိုယ်တိုင်ကားမောင်းချင်တော့ထို့ကြောင့်ကိုသားမန်ကိုအလုပ်ဖြုတ်ဖို့တော်၎င်းနေရာရွှေ့ဖို့တော်၎င်းမစင်းစားတော့ပဲ နေမြဲအတိုင်းရှိနေစေဖို့ဆုံးဖြတ်လိုက်သည်ထိုဆုံးဖြတ်ချက်သည်အထက်ကပြောခဲ့သောအကြောင်းပြချက်တွေကြောင့်တသက်ပဲလားအခြားကိစ္စတစ်ခုခုရောရှိနေသေးလားဆိုတာကိုဖြင့်ဆက်မစင်စားဖြစ်တော့ပါသူများကိုဖွင့်ပြပြဖို့ခက်တဲ့အတွေ့အကြုံကိစ္စတွေနဲ့ပတ်သက်ပြီးကိုအောင်မြိုင်ဥပမာပေးခဲ့သောစကားတစ်ခွန်းရှိသည် သူပြောနေကြထုံးစံအတိုင်းကြွားကြကြဖြစ်တော်လေတကယ်မှန်နေသဖြင့်ညင်းဖို့ခက်သည်
ပြောကြည့်တယောက်ရဲ့ပောင်ချံမှာပွေးပေါက်တလို့ပေါ်ကွာသူများကိုဖွင့်ပြောဖို့ကလည်းခက်လူသားသူသားတွေမှာရှားလို့မှမကုတ်ရဲပဲကြိတ်ခံနေရတာကလည်းတတုခါဆရာဝန်ကိုသွားပြပြန်ရင်လည်းတစ်ဆက်ကနှစ်ဆက်ဖြစ်ရအောင်မယ်ထိုစဉ်ကကျွန်တော်သဘောကျပြီးဟားတိုက်ရိုက်ခဲ့သည်မမြစိန်ကိုကြည့်ပြီးတစ်ခါတစ်ခါကြိတ်ပြုံးမိ၏ ခုတော့ကျွန်တော်အလှဲရှောက်လာခဲ့ပြီကျွန်တော်နေဖြင့်ခုကိစ္စကိုဘသူမှဖွင့်ပြလို့မဖြစ်ဒီကြောင်းတွေတိထားသူလေးယောက်ရှိသည်တို့တိုင်အောင်တယောက်နဲ့တယောက်ပတ်လည်လှဲ့ပြီးမတိချင်အောင်ဆောင်နေကြရသည်ဒီကိစ္စကျွန်တော်သိနေပြီဖြစ်ကြောင်းကိုမမြစိန်တယောက်ထဲသာသိသည်သူသိနေကြောင်းတိထားသူမှလည်းကျွန်တော်သာဖြစ်၏ တို့ရတွင်သူနှင့်ကျွန်တော်ထက်ပြီးတိုင်မီနီနောနေစရာအကြောင်းမရှိကိုသားမနှင့်တမိထွန်းတို့သည်တယောက်ကိုတယောက်ကောင်းကောင်းကြီးရင်းနှီးစွာသိခဲ့ကြသည်တို့ရတွင်ခုချိန်မှာရှေးဟောင်းနှောင်းဖြစ်တွေ့ပြောနေဖို့ခွင့်ရမရှိတခါမှမသိဘူးခဲ့ကြသလိုဘယ်တော့မှဘာမှမဖြစ်ခဲ့သလိုနေနေကြရသည် အားလုံးထဲမှာကျွန်တော်နေရာကနေရာထိုင်ရာအခက်အခဲဆုံးပင်ဖြစ်၏။မမြစိန်ရှိမှာဘာမှအရေးမကြီးသလိုဟန်မပြတ်နေကြရသည်။အရင်လိုပဲနောက်လာပြောင်လာလှုပ်ပေးရသည်။တခါတလေစိတ်မပါသဖြင့်ရီစရာတွေစဉ်းစားလို့မရတော့အခါခြောက်ကက်ကက်အေးဆက်ဆက်ကြီးဖြစ်နေသည်။ထို့ကြောင့်မောင်ကောင်းထိုင်နီရာဤ ဟာသာစာအုပ်တွေရှာဖက်ရသည်သည်တိတ်လွန်ခဲ့သွားပြန်ရင်လည်းတမင်လောက်ပြနေတာပေါ်သွားမှဆိုသည်ဖြင့်ထင်းရသည်သည်ကျွန်တော်လောက်တာအထိုင်လျောက်အောင်မြင်သည်ဟုဆိုရမည်မမြစိန်သည်ကျွန်တော်နှစ်ပတ်သက်ပြီးဇဝေဇဝါဖြစ်နေတာတွေ့ရ၏သူပြောတာကိုကျွန်တော်ကမယုံလို့လားဒါမှမဟုတ်အလေးနက်သဘောမထားလို့လားဟုတွေးနေဟန်တူသည် သူစကားကတာသွားရလားဟူ၍လေတန်တရားဖြစ်သွားပုံရသည်တခါတခါကျွန်တော်ကိုတနာသလိုလိုကြည့်တာအထက်စီဆန်ဆန်ပြုံးပြတာမျိုးကတော့ခံရခက်လာသည်ဒီကြားထဲမှာကိုအောင်မြိုင်ကတမဟုတ်တကယ်တော့ဒီကိစ္စကိုသူဘာမှသိတာမဟုတ်တို့ရတွင်သူကအကင်းပါသည်မမြစိန်နှင့်ကျွန်တော်ကြားမှာပုံမှန်မဟုတ်တော့အခြေအနေတစ်ခုရှိနေတာကို အကဲခတ်မိသွားနိုင်သည်ဒီအတွက်ကျွန်တော်မှသတိထားပြီးနေထိုင်ပြောဆိုနေရသည်သူတို့အကြောင်းကျွန်တော်သိနေပြီဆိုတာကိုကိုသားမန်းနှင့်တမေထွန်းတို့မယိမ့်မိအောင်နေဖို့ကရှိသေးသည်ကိုသားမန်ကတော့တိတ်အရေးမကြီးလားထုံထုံထိုင်ထိုင်ဆိုတော့တော်ရုံတန်ရုံနဲ့သဘောပေါက်မှာမဟုတ်ကျွန်တော်အဖို့တမေထွန်းရှိမှဟန်ဆောင်ပြီးနေရတာအခက်အခဲဆုံးပင်ဖြစ်၏ နည်းနည်းလေးမှအင်ရီပြက်လို့မရအရင်ကအတိုင်းပုံမှန်ဖြစ်အောင်အထူးသတိထားပြီးနေနေရသည်ဒီကိစ္စပေါ်သွားရင်အိမ်ချောင်ရေးမှအေးဆက်ထိုင်မှိုင်းသွားနိုင်သည်လင်မယားကြားမှနှစ်ယောက်စလုံးသိထားပြီးတော့လျှို့ဝှက်ချက်အတွက်အပြန်အလှန်ဟန်ဆောင်ထင်းသိမ်းရတာအတော်ကွာကြတော့ကိစ္စပင်ဖြစ်၏ရေရှည်မှဘသူကပို့ပြီးတူတူတိတ်တိတ်ရှိမလဲဆိုတာကတော့ စောင့်ကြည့်ရပေမည်။အမှန်တိုင်းဆိုရင်ကိုသားမန်ရောတမေထွန်းမှာအပြည့်ရှိကြသူတွေမဟုတ်ပါ။ကျွန်တော်နဲ့မတွေ့ခင်ကတည်းကသူတို့ချင်းနီးစပ်ခဲ့ကြတာပဲ။ဒါဟာအပြူတယောက်နဲ့လူပြိုတယောက်တို့၏အခွင့်အရေးသာဖြစ်၏။ပြီးတော့တမေထွန်းကိုကျွန်တော်လက်ထွက်ခွင့်တောင်းဆိုလုံးကနောက်ကြောင်ရာဇဝင်ကိုမေးခဲ့ဦးတာမဟုတ် သူ့နေဖြင့်လည်းမမေးပဲဖွင့်ပြဖို့တာဝန်မရှိထို့သူသူကလည်းကျွန်တော်နှစ်ပတ်သက်သောအတိတ်ကာလကိုမေးမြန်းခဲ့ခြင်းမရှိကျွန်တော်ဆိုရင်ဒီလိုကိစ္စမျိုးမေးဖို့တတိကြောင်မရခဲ့သူကလက်ထပ်ဖို့သဘောတူတယ်ဆိုတာနဲ့ပဲပျော်နေခဲ့တာတမေထွန်းရဲ့ရုပ်ရည်မျိုးနဲ့ဆိုရင်ချစ်ချင်သူတွေအများကြီးရှိခဲ့လိမ့်မည် ဒီထဲကတယောက်ယောက်ကိုတမေထွန်းကပြန်ချစ်ခဲ့တယ်ဆိုရင်လည်းဘာမှမထူးဆန်းเจ้าနေပဲတက္ကသိုလ်เจ้าသားတယောက်ယောက်နဲ့ဆိုရင်ဖြေသာသေးသည်တကယ်လို့များစေเจ้าသားတယောက်ယောက်နဲ့သာချစ်ခဲ့လို့ကတော့
เสียวหลังกูร้องเจ็บดีงากูอยู่แค่ละกว่าหูคงอยู่เสียพี่นายดีดีคือรอกันจะมาอีเตียวหลังยามูกาเสียสละดีจะนอนติดเชดอติดจะมูทาดอติดเทนจีดอจะไม่ทนอีเชื่อตัวดีจะนอนกาใจบาดเจ็บดีปีรอจะนอนเทเซนิลาอัตจีดี ถ้าเดมก้าลูกังหัดโดนจีทุกๆอาจีปงสูบันสูจีทงทงทายทายไม่ไม่จีดีลูลุมยุเยอจ้ากูมาจโนกาอันเนี้ยจโนเชมาไปทามีดีดีเจก้าจโนบอจีมาส่งทุนเนเชพเชนีมาแข่งจีมาแข่งละเชียส่งเกษาบาเบตูนี่มากังลู ไรบ้าเอ็มไม่มากันลาบีเนมบีในปียาลาเจตนามาโฮไรบ้าพี่นี่ลูตะที่กรอกาตัวบีพิสุยาเดสุเลนโดโจเซียพิลาเลนีนี่น้องยาดีอีอปูเพียงซงชาวตุยซงกาลาปูราเทไอจากาปูสุดีญาสุเลนช่วยตะลงลงพี่นี่บีจอจอเนเอลูเมียจะนอรู้ไอแคมาเอกงเดทาราชิดี อเมริกาตู้มีปูไอมาโซโลโซโลโซจีลาเตปิทาเจมพีอีตัวอย่างเดียวจะไม่ทงงามมาใจเอเบเมลูโกเปย์ลองทาตลูเบแต่สุยารามาว่าบุแต่บาวาลีกาปูเก่าในโซจีเพียงเบาดีพูดเอเชนตูพีอีอันยาตูโมปูแดงโกปูจีแค่ไหนสีแห่งดูดี กูโม่เอลูเอซเมเปียเอกงเพื่อนเจ็บเพื่อนมาเสียบาดเองผู้ตัวก็จะนอกูอุซาเปคเดดีตัวอย่างเดียวตากาเล่ตัวเมลูเบเอกงเนี่ยเต็มเต็มเช่นดีเอซจะย่าลงเพื่อนเอลีน้าวยาจาโรน่าเสียเจนตะลุลุจอบูกามูท่าเจนตะลุลุพิจัยตั้งนาคาเยเจลิเลนบีเช็คเบียกูมาเซนยูเจนเตเตกามี นานากะญาติปารากูกว่าผู้อภิการแม่เจ็บปีติทูจ้าญาอุไวมาเอเคญาอุไวมาเอเคเฉยมาดาอภูเกษเซยองลาวเอกงพยาติปีเลียนเปยพิเรนบ่าวดีพุ่นเอียอีจโนมาช่วยดูสูสูเนอันนี้ยาแค่ติเนเนยันเนลูพิเรนบ่าวมาลีกิลิจะพิวพิวเวลาโรเลช่วยเตยจีอีมยาลาลา ตัวเบียวตัวนี้ลูกเราเก่านะเพื่อนร่วมสมาร์ทจะเองลงเอกรุ่นอพยพจะท่าดีเองใช่ไหมนั่นแสดงลีนัยเป็นลูกยศเชียงนี่ลูกเอเซนี่จะนอนรูดบ้านเลยเด็กค่ะอเมริกาอันยาตาลีลาบีเฮสูบีตุ้มยี่เอมีมาสูเดพีเอกรุ่นนี้จะชูกูไปจะชูกูเอเจชอลูกไปเด็ดดีที่ลูกเนี่ยเบต้ามา อันยาตาลีสุรนันเมตคูดูลาเคดีที่นั่นเมกูรอจโนกาตีแฮแฮเป็นเป็นเมชีลาที่นี่ก็รอจะมีทงอะไรไอไลจ้าหูเจียวยาลาอ่างอปูเชียงเปียนดีย่านในสาวเนี่ยที่อปูมวยกาจันนี่ดีดีและเลเซียงโซจัดต่อตาเรามาเน้นเน้นยิงดีนั่นลูกเช่นนี้ก็จะเป็นเราเช่ามองยิงลิ้นยิงแค่อ่าง เปียงเจ้ารอเอวินตาวเมมะกางบูลาหูจโนกาอาจารย์พิวดีตอนนี้เงินนี่เลยพี่ตัวเสียกี่สาเลทุลุทุลุไม่ใช่รอจ้ากูตามเองกูนายเอปีทาไลตีเนเน่นี่มะกางเชนตุลุพี่นี่เลยสุดที่พี่แต่ลีนาลีมาลาเกโรหูมาทาดีกูมูกูรายก็มองเนียมาบ่จะมีทงกาพิวดีไปเลยกูกูมองเสียใจมูบ่เฮาล่ะ จะนอนลีตางาไม่สู้สลาวลีสันนี่ดีเอ็มบอกแล้วก็เลยตัวก็สก้ากูไม่เสพขนาดจุดตัวอีปีมาตัวเจริญตัวลีตาเล่พาลูกเรามาเต้าอย่าละจ้าบีเอ๋ใส่กูเอี่ยงเวงจ้าดีอีเก๋มองซาเล่ใส่จีเล่หลังสันสีดีหูสีจีน่าสาวมาจะเปิดเทมาแพร่พูดแต่เพียงสีเก๋มองมาลายดี เองพอเมงกรีกาเลยสิเกมงเบซาดีจะมีทงกาเตติโซตากาโรตูใจพาลูดาจะมีทงโตอันยาตันเรียสุยพาลูดาบอตากาพาลูดาควจิตควโกกงนามาโฮ
Thôi à rin, tao mẹ chỉ lâu nè đi. Em yêu mà, đã khá thật tao bá hủ cho mò bí. Chân à gồ bú chê chê yu kê à đi. Em ngã đồ chí trở lê bú đến đồ vệ vệ tòa đi. Chá gà lê, đồ vệ lâu gà ta yê bái chê xào mà bế. Ê sai ngã trở lạ bí nào gà gồ tăng liên bàm bóng trở lạ kê đi. Rá chí bòi xào đồ ta gà nhịp tiên chê chí gù chí bí tà bó rì chá nì đi. Lên nhu trở trù trù lâu xí. Xí nhá nhá, xí nhá nhá hù ổ nì. Như riêng ngủ phía bì tì lò hòa lãng khuê bạc trở lạ kê đi. Trên mì trông đi, hẹp dê ngà sư ghen nguy gù nghe chì yên, nấu xì nì đi. Không thấy trở khu gù xào đồ mà. Ở nhà gà miên quên nè tù lại đá. Hù xì yu tì, chân nò tì. Gà gù lãng bê chà bì xà lạ yì. Khá nào xem mà là, tì nì à gà lì gắng lì đàn sư lù gắng nè hù yô lạ yì. Chân nò xe tò nì à gà chì lì, nhì bì ngà nây xèn tò à tì. Tù bió tà lù bè, ở nhà sư ghen nè trò rò trù tì. Nùi nàng gà là phía tò chào, xà yà tì, chào tùy nì yì. Huyên lù xà xè lì mò yào nì lông chì gà lè. Nì lông chì gà lùi lì, quên miền chì tà khù lông tì. A phù mè tà bông lù, yào xèn kì mè nì yì. Ta gà bài tèm bì, ai bió nì bì. Gáu ô mà gáu mà lì nì thà gè tì. Trần mì thông ngà. La lại ta, nghe nghe gà sù yên khu lù bè. Nùi nhà nì kì mà. Ai nào phè huyên thè thuè bì. Nì huyên nà gò nghe chì tà tè. Hù bió tì. Tù xà gà gà luàn lì luàn tàn bà nì tì hù tè yà yì. Dì gè mò xà lì sè chì lì lăn sàn tà lù. Tà tì sòng tàu lì lì a tè gù bèn tà rì yà sì tà tà lạ. Sà tè mà rò mè phè bù tì. Thu đại áo, tu xây tí, nào chẳng bàn tòa nè bí hù dù xa yà tí. Chân nò lê, tu nào gà, trây trây khí lì nào chẳng khẳng lại tòa mì ý. ดานาซองเปียมะเฮดีเนียดียามยัดตาลุละจีนะมะตวยอาลองแยงเยดานาซองเปียมะเฮดีเนียดียามยัดตาลุละจีนะมะตวย